ဆောက်ကုန်နေမြလွတ်လပ်ရေးနဲ့အထိမ့်မှတ်အကျိုးဖြစ်ရန်ကုန်တက္ကသိုလ်ကျောင်းသားတမကဦးဆောင်ပြီးကဗျာရုပ်ပွဲကိုဒီကနေ့ဇန်နဝါရီလ3ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ကဗျာရုပ်စုံမှုကိုရန်ကုန်တက္ကသိုလ်တစ်ပုတ်ပင်ရှိမှာပြုလုပ်တာဖြစ်ပြီးရန်ကုန်တက္ကသိုလ်ကျောင်းသားတမကနဲ့အတူတက္ကသိုလ်အိုးဝေစာအုပ်စင်နဲ့ကဗျာချစ်သူလူငယ်တွေစုပေါင်းပြီးပြုလုပ်ခဲ့တာ
တွေကိုကြပြဆရာလူငယ်20ကျော်ကရွတ်ဆိုခဲ့ရလို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများသမဂ္ဂအဖွဲ့ချုပ်မှဗဟိုလုပ်ငန်းကော်မတီမှမှတ်တမ်းနဲ့သုတေသနတာဝန်ယူထားတဲ့ကျောင်းသားကိုမင်းဆက်ပိုင်ကအခုလိုပြောပါတယ်ကျွန်တော်တို့ဒီဟိုပါအဓိကတော့ဟိုဒီနေ့ဟိုလွတ်လပ်နတ်ဖြန်လွတ်လပ်ရင်းနေပေါ့လွတ်လပ်ရင်းနေဆိုရင်ကျွန်တော်တို့ဟိုလွတ်လပ်ရင်းရပါပြီဆိုတော့1948လွတ်လပ်ရင်းရပြီဆိုတဲ့အချိန်မှာအမှန်ဟိုမှာကျွန်တော်တို့တောက်လျှောက်ပြည်ရင်းစစ်တွေဖြစ်တယ်ပြည်ရင်းစစ်တွေဖြစ်တယ်နောက်ပြီးတော့စောင့်နေရေးတွေကြက်တိတ်တယ်ကြက်တိတ်တယ်နောက်ပြီးတော့ကြတော့လွတ်လပ်ရေးဆိုတာအဲ့ခါကျွန်တော်တို့ကပြန်ပြီးတော့ကြတော့မိခုံထုတ်ချက်ရှိလာတယ်လွတ်လပ်ရေးဆိုတာလွတ်လပ်ရေးဆုံးရှုံးနေဆိုတာဟာကျွန်တော်တိုင်းရောလူမျိုးကြီးကလာပြီးတော့ကြတော့အုပ်ချုပ်တာကိုမှလွတ်လပ်ရေးဆုံးရှုံးတယ်လို့ခေါ်တာလားမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ဒီအချိန်ကလူခွင့်ရေးဆုံးရှုံးတာလဲလွတ်လပ်ရေးဆုံးရှုံးတာပါပဲခင်ဗျာအဲ့တော့ကျွန်တော်တို့ခုနလည်းကျွန်တော်ပြောရအချင်းမှာပါပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကတကယ်တော့လွတ်လပ်ရေးနေ့အောင်ပွဲဆိုတာတက်ပြည်သူလူမျိုးကြီးကြပါယူပွဲလို့ပဲခေါ်ဆိုရမှာပါဟုတ်ကဲ့ဒါအပြင်အခုလိုပွဲတွေပြုလုပ်ပြီးပြည်သူတွေနဲ့ကျောင်းသားလူငယ်တွေရဲ့ကြပြစာပေနဲ့နိုင်ငံရေးအမြင်တွေနှိုးချဖို့ရည်ရွယ်တယ်လို့အခုပွဲကိုတက်ရောက်လာတဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကအဖွဲ့ချုပ်မှအဖွဲ့ဝင်ဟောင်းဖြစ်တဲ့ကိုကျော်ကိုကိုကအခုလိုပြောပါတယ်အဓိကအချက်ကတော့ပြည်သူတွေအတွက်ပါပဲ။ရည်ရွယ်ထားတော့ပြည်သူတွေအတွက်ပဲ။ပြည်သူတွေကျွန်တော်တို့တိုင်းပြည်ကအဆက်ဆက်ရေးဖွံ့ဖြိုးတိုးတက်ကြတယ်။အဲတော့စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှိမ့်တဲ့အတွက်ကြောင့်မို့ရင်ကျေးမှုတွေရေချိန်တွေနိုင်ငံရေးအတွေးခေါ်ရေးအကုန်လုံးလည်းပဲဆုတ်ယုတ်ဟိုပြည့်စည်ခဲ့ရတယ်ပေါ့နော်။ဒီစစ်အာဏာရှင်စနစ်အောင်မှတောက်လျှောက်နေလာခဲ့တယ်။အခုချိန်မှာပြည်သူတွေကပြန်ပြီးတော့ဟိုလူထောက်ရာနေမျိုးယုံထနေတဲ့အဲလူတွေဟိုအဖိနှိတ်ခံနေကြေးကျွန်နေလို့မျိုးယုံထနေတဲ့အချိန်ကာလပဲရှိပါသေးတယ်။ဒါကြောင့်မလို့ပြည်သူလူတွေရဲ့စိတ်ထဲနှလုံးသားထဲမှာအားကျိုးမှန်တက်နေခုလိုရွတ်ဆိုသွားတဲ့ခပြားကြီးကိုခံစားပြီးတော့မတရားမှုကိုတော်လှန်ရှင်တဲ့စိတ်တွေပေါ်ပေါက်လာဖို့အတွက်ကျွန်တော်တို့ကရည်ရွယ်ပါတယ်။ပြီးတော့ပြည်သူလူထုကိုဥဆောင်ဥပြပြုနိုင်မဲ့ចောင်းသားလူငယ်တွေတနည်းချင်းအချိန်အနာဂတ်ရဲ့ခေါင်းဆောင်တွေဖြစ်လာမဲ့သူတွေလူငယ်တွေလည်းပဲစာမဲများဖတ်ဖို့ခပြားကြီးဖတ်ဖို့ခပြားကြီးရဲ့အနှစ်သာရအနတ်အထိပ်ကိုသိရှိခံစားပြီးတော့နိုင်ငံရေးမှာဥဆောင်ဥပြပြုနိုင်ဖို့ရည်ရွယ်ပါတယ်။အခုလိုရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂကဥဆောင်ပြီးတော့ရန်ကုန်တက္ကသိုလ်တစ်ပုတ်ပင်အရှိမကြပြရွတ်ဆုံမှုကိုပြုလုပ်တာပထမဆုံးအကြိမ်ဖြစ်တယ်လို့သိရပါဗျ။